မိတ်ဆွေအတူနဲ့မိတ်ဆွေအစ်လွန်ခဲ့တဲ့နှစ်ပေါင်းများစွာကတောအုပ်ကြီးတစ်ခုထဲမှာတိရစ္ဆာန်တွေအများကြီးစုပေါင်းနေထိုင်ကြပြီးအဲ့ဒီထဲမှာရန်ခင်ကြတဲ့တငယ်ချင်း2ယောက်ရှိပါတယ်သူတို့ကတော့တမင်နဲ့ကြီးကန်းတို့ပဲဖြစ်ပါတယ်သူတို့2ယောက်ဟာတစ်နေ့လုံးတောထဲမှာအတူတူလှည့်ပတ်စားတော့ကြပြီးညနေမိုးချုပ်ရင်တော့တစ်ပင်ကြီးတစ်ပင်နားမှာအတူတူအိပ်ဆက်ကြပါတယ်ကြီးကန်းကတစ်ပင်ပေါ်မှာနေပြီးတမင်ကတော့တစ်ပင်ချေချင်းကတစ်ခေါင်းပေါက်ထဲမှာနေထိုင်ပါတယ်ဒီနေ့မှာတော့တငယ်ချင်း2ယောက်ကိုကောက်ကျတဲ့မြေခွေးတစ်ကောင်ကတွေ့သွားပါတယ်ဝါဖြိုးနေတဲ့တမင်ကိုမြင်ပြီးမြေခွေးကစိတ်ထဲကနေပြောလိုက်ပါတယ်ဒီတမင်ကဝါဖြိုးနေတာပဲငါသူ့ကိုစားခြင်းရင်နီလန်တစ်ခုခုတော့ရှာရမယ်ဟုတ်ပြီသူ့ကိုတငယ်ချင်းဖြစ်ဟန်ဆောင်ပေါင်းပြီးထောင်ချောက်ဆင်မရမယ်ဒါမှသူ့ရဲ့လက်ဆက်တဲ့အသားကိုငါအဝစားရမှာအဲ့ဒီနေ့ကစပြီးမြေခွေးဟာတမင်နောက်ကိုတိတ်တိတ်လေးလိုက်ချောင်းမာတော့တယ်ဒီနေ့ချီကန်ကတမင်အနားမှာမရှိတဲ့အချိန်မြေခွေးကတမင်စီဖြည်းဖြည်းချင်းကတ်သွားပြီးမိတ်ဆက်လိုက်ပါတယ်ဟေ့တငယ်ချင်းနေကောင်းလားဒီနေ့မင်းကတယောက်တည်းပါလားတမင်ကအတန်ကြာတော့လန့်သွားပြီးငြိမ်နေမိပါတယ်မကြောက်ပါနဲ့တငယ်ချင်းရဲ့ငါကမင်းကိုဘာမှမလုပ်ပါဘူးမင်းကဘယ်သူလဲဘာလို့ငါ့ကိုတငယ်ချင်းလို့လာခေါ်နေတာလဲငါမင်းကိုတိတောင်မသိဘူးလေငါတို့ခင်သွားရင်တိလာမှာပေါ့ငါနဲ့တငယ်ချင်းလုံးမယ်မလားမလုပ်ပါဘူးကိုနဲ့မသိတဲ့လူတွေနဲ့တငယ်ချင်းမလုပ်သင့်ဘူးစိတ်မရှိပါနဲ့ငါမှတငယ်ချင်းရှိပြီးသားမလို့ပါငါကဒီတောထဲမှာတယောက်တည်းနေရတာပါငါတငယ်ချင်းတွေအကုန်လုံးကငါ့ကိုပြစ်သွားကြလို့ငါအယမ်းဝမ်းနေနေတာမင်းကိုတွေ့တော့ငါအယမ်းပျော်သွားတယ်မင်းသာငါတငယ်ချင်းလှုပ်ပေးရင်ငါသိဝမ်းသာမိမှာပဲမြေခွေးကမျက်ရည်တွေဝိုင်းပြီးပြောလာတဲ့အတွက်စိတ်နှလုံးနူးနေတဲ့တမင်ဟာတနာသွားပြီးတငယ်ချင်းဖြစ်လက်ခံလိုက်ပါတော့တယ်အဲ့ဒီနေ့ကစပြီးတမင်ဟာတငယ်ချင်းအစ်စ်နဲ့ပဲအချိန်ကုန်နေပြီးကြီးကန်းကိုလုံးဝမေးလျော့သွားပါတယ်တမင်ကမြေခွေးကိုအိမ်ခေါ်လာပြီးကြီးကန်းကိုမိတ်ဆက်ပေးလိုက်ပါတယ်အကိုကြီးကန်းဒါကငါတငယ်ချင်းအစ်စ်မြေခွေးလေသူကအရန်စိတ်သဘောထားကောင်းတာပြီးတော့သူကတယောက်တည်းနေရတာဆိုတော့ငါတို့နှစ်ယောက်လုံးသူ့ကိုတငယ်ချင်းလှုပ်ပေးကြရအောင်မြေခွေးနဲ့တငယ်ချင်းလောက်ရမယ်ဟုတ်လားဒါကလုံးဝမဖြစ်သင့်ဘူးသူကအသားစားသတော်ဆိုတာမင်းမသိဘူးလားငါတော့သူနဲ့တငယ်ချင်းလုံးဝမလုံးနိုင်ဘူးမင်းကတော့မင်းသဘောပဲကြီးကန်းကအဲ့လိုပြောပြီးပြန်ထွက်သွားပေမဲ့တမင်ကတော့မြေခွေးကိုပဲယုံကြည်နေခဲ့ပါတယ်ဒီနေ့မှာတော့မြေခွေးကတမင်ကိုစိုက်ကင်းတစ်ခုတည်းခေါ်သွားပြီးစားစရာတွေကိုကျွေးမွေးလိုက်ပါတယ်တငယ်ချင်းမင်းသားမရှိရင်ငါဒီလိုအရသာရှိတဲ့အစားအစာတွေဘယ်တော့မှစားရမှာမဟုတ်ဘူးထိုအခါမြေခွေးကစိတ်ထဲကနေပြန်ပြောလိုက်ပါတယ်အေးမင်းကငါပြန်စားဖို့အတွက်အရင်ဝအောင်ကျွေးထားရမှာပေါ့နောက်ပိုင်းမှာတမင်လေးဟာမြေခွေးညွန်ပြတဲ့စိုက်ကင်းကိုပဲနေတိုင်းသွားစားပါတော့တယ်ဒီနေ့မှာတော့စိုက်ကင်းပိုင်ရှင်လယ်သမားကထောင်ချောက်ဆင်ထားလျာတမင်လေးဟာထောင်ချောက်ထဲမှာမိသွားပါတော့တယ်ထိုအခါမြေခွေးကတမင်ကိုမကယ်ပဲလယ်သမားလာတက်မှာကိုအဝေးကနေပုံပြီးကြည့်နေပါတယ်တမင်ကသူ့ကိုကယ်ပေးဖို့အော်ပေမဲ့မြေခွေးကတော့ထွက်ပြေးသွားပါတယ်အဲဒီတော့မှတမင်ဟာကြီးကန်းရဲ့စကားကိုသတိရပြီးကြီးကန်းကိုအော်ခေါ်ပါတော့တယ်ကြီးကန်းရောက်လာတော့တမင်လေးကအကူကြီးတောင်းလိုက်ပါတယ်တငယ်ချင်းငါ့ကိုကယ်ပါအောင်ငါ့ကိုဒီထောင်ချောက်ထဲကနေလွတ်အောင်လုပ်ပေးပါအောင်မင်းသာငါစကားကိုနားထောင်ခဲ့ရင်ဒီလိုဖြစ်မှာမဟုတ်ဘူးအဲ့ဒီမိခွေးကကောက်ကျတဲ့သူပါလို့ငါပြောခဲ့သားပဲကဲလယ်သမားလာရင်မင်းကတေးချောင်ဆောင်နေလိုက်ငါကမင်းရဲ့ခြေထောက်တွေကိုစိတ်နေလိုက်မယ်အဲ့ဒါဆိုလယ်သမားကမင်းကိုတေးနေတယ်လို့ထင်သွားလိမ့်မယ်ခဏကြာမှာပဲလယ်သမားကြီးရောက်လာပြီးတမင်ကိုတေးပြီးအထင်နဲ့ထောင်ချောက်ကိုဖြုတ်ပြလိုက်တဲ့အချိန်မှာပဲတမင်ကထပြေးပါတော့တယ်မြေခွေးကတော့သူ့ရဲ့အစီအစဉ်ပြတ်သွားလို့စိတ်ပြတ်သွားပါတယ်နောက်ဆုံးမှာတော့ကြီးကန်းနဲ့တမင်ဟာပြန်ပေါင်းထုတ်ပြီးမြေခွေးကိုပညာပေးဖို့အစီအစဉ်ဆွဲကြပါတော့တယ်တမင်ကမြေခွေးစီသွားပြီးအရင်လိုပဲဟန်ဆောင်ပြီးပေါင်းတင်ပါတယ်တကယ်ချင်းငါကမင်းကိုကယ်ချင်လို့မဟုတ်ပါဘူးငါကရေသွားတောက်နေတာမင်းကိုကယ်မလို့ပါပဲရပါတယ်တငယ်ချင်းရဲ့ကဲလာငါနဲ့အတူအစားသွားစားရအောင်လေတမင်ကမြေခွေးကိုစိုက်ခင်းထဲကထောင်ချောက်ရှိတဲ့နေရာစီခေါ်ဆောင်သွားပါတယ်မြေခွေးကလည်းစကားပြောရင်းသတိမထားမိပဲလယ်သမားကြီးရဲ့ထောင်ချောက်ထဲမှာမိသွားပါတယ်တကယ်ချင်းငါ့ကိုကယ်ပါအောင်ငါ့ကိုကယ်ပေးပါအောင်ငါကမင်းလိုကောက်ကျတဲ့သူကိုဘာလို့ကယ်ပေးရမှာလဲမင်းတို့ကလည်းငါ့ကိုကယ်မပေးဘူးအဲ့တော့အခုမင်းကိုယ်တိုင်ကောက်ကျမှုကိုခံစားကြည့်လိုက်ပါအောင်အဲ့ဒီလိုနဲ့ခဏအကြာမှာပဲလယ်သမားကြီးကရောက်လာပြီးမြေခွေးကိုဖမ်းဆီးသွားပါတော့တယ်အဲ့ဒီချိန်ကစပြီးကြီးကန်းတဲ့တမင်တို့ဟာပျော်ပျော်ရွှင်ရွှင်နဲ့အတူတကွနေထိုင်သွားကြပါတော့တယ်